ရှင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွမ်ကဲစားသလိုင်းကနေကြိုဆိုပါရဗျာ။လာပြန်ပြီနော်။အာဒီနေ့ကျတော့ကဆုံးဥတာကူအချိုးပွဲလေးပေါ့နော်။အလယ်လုံးနည်းလေးကိုလာမြဝေတာပါ။ကြက်ချင်းတူတဲ့ချင်းငယ်ချင်းတွေတော့လိုက်လောက်စားကြည့်ကြရအောင်နော်။ကောင်းချက်စေးလေးတအားတတာပြီးတော့စားလို့လေတအားကောင်းတဲ့မုတ်တမျိုးလေးပေါ့နော်။ Okay ရင်ဆောင်တာကကျွန်တော်တို့ပြင်ထားရမယ့်ပစ္စည်းတွေပါနော်။တာကူရဲ့အုံနုရဲ့ကဆုံးဥရဲ့ပြီးတော့ထန်းလေးရပါနော်။โอเคปาร์มาซอตากูยินเปล่าทาไปบ่แม่เยซูปั๊ดล่ะมาจารย์เราตากูเทไปบ่แม่เนาะพี่ยินจารย์เรา15นาที20นาทีแล้วยินเปล่าทาไปบ่แม่พี่ยินจารย์เราก็ซ้อมอู้อคงขวาพี่รอละลีทาไปบ่แม่เนาะโอเคพี่ยินกูเนตัดได้อยู่ต้องทาลูกยาบ่ได้เปียจารย์เราติละမျိုးต้องติเตเลิต้องทาบ่ได้เนาะโอเคကစိုးရပြီဆိုရင်ကျွန်တော်တို့ရေသွက်စေးထားပြီးတော့ရေစစ်ထားပေးပါမယ်နော်။ Okay ပြီးရင်ကျွန်တော်တို့တက်ကူလာကြည့်ထားပေးပါမယ်။ Okay ဒါကြတော့ကျွန်တော်15မိနစ်မိနစ်20လောက်ပေါ့နော်ပြောထားပါတယ်ဗျ။ပြီးရင်ကျွန်တော်တို့မီးပိုက်ပြီးတော့ဖုန်းအော်ပြီးတော့15မိနစ်မိနစ်20လောက်ပြန်ဆိုင်ထားပါတယ်နော်။ရေနွေးထဲမှာ Okay ပြီးရင်ကျွန်တော်တို့တန်လျက်လာပြောထားပေးပါမယ်။အားလုံးပြောတော့အောင်ကျွန်တော်တို့ပြောထားပေးပါမယ်နော်။ Okay တကယ်လို့တန်လျက်တွေအားလုံးပြောတော့ပြီဆိုရင်ကျွန်တော်တို့စကားနဲ့နောက်ခါပြန်စစ်ထားပါမယ်ဗျ။โอเคพี่เจนเราก็ส่งอุเทไปบ่แม่สาเทไปบ่แม่พี่ก็ส่งอุแจตอดได้ที่เจนเราอย่างเตราไปบ่แม่เนาะโอเคกูละမျိုးสู่บ่อันน่ะจะม้วยเนี่ยบ่พี่เนาะทะเลอันน่ะตาม้วยบ่ได้เปียจริงๆจริงๆนุตะเกลุก็ส่งอุแจตอดพี่ส่วนยินเจนเราตากูลาพุจิแม่โอเคพี่เจนเราตากูเทไปบ่แม่ပြန်ကျွန်တော်တို့တဖြည်းဖြည်းလေးနဲ့နှင်းငွေမှွေပေးပြီးတော့โอเคနည်းနည်းစုပွားလာအောင်ကျွန်တော်တို့ခဏလောက်အရင်တည်ထားပေးပါမယ်โอเคတကယ်လို့စုပွားလာပြီဆိုရင်ရပါပြီကျွန်တော်တို့မေးပွဲပြီးတော့ထားထားပေးပါမယ်เนาะကျွန်တော်တို့အုံတို့နှင်းငွေလာဂျူထားပါမယ်เนาะအုံတို့ထည့်ပေးပါမယ်ပြန်စားထည့်ပါမယ်ပြီးကျွန်တော်တို့မီးအေးလေးနဲ့တည်မယ်เนาะမီးချင်းပြန်နဲ့မတည်ပါအောင်เนาะโอเคโอเปมาตูเนเนปาปาสุบัวลาพี่สุยยาบาพี่เนาะตะอามะเปสุบัวเนเนาะฉิงจิโรพี่หิงจนเรามีไปพี่รอชาลุยาบาเปียดาสุยจนเราหมอกเรลาเปลี่ยนลุยาบาพี่เนาะโอเคตะเกลออโนเลยาพี่สุยจนเราใส่ใจเนตะระบกันเนเทพี่รอซาลุยาบาพี่เนาะอบอมจนเราออโนเลเนงเพียงพี่รออันละตะอามวยพี่รอซาลุตะอากาวเนฉูปวยเลบ่เนาะฉิงจิโนไล่ลอกซาจีจายาอ๋อเนาะအခုလိုမျိုးကျွန်တော်ရဲ့ဗီဒီယိုလေးကိုကိုနေတိလာရအပေးတဲ့ချင်းငယ်ချင်းတို့အကုန်လုံးကိုအထူးကျေးဇူးတင်ပါတယ်ဗျပြတာတို့မှချင်တာက like share follow လုပ်တော့ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတွေမှာပြန်ဆောင်မယ်နော်ချင်းငယ်ချင်းတို့တတ်တာ